ဒီကနေ့သူတို့က grooming ဆိုတော့သူတို့တောင်းမဲ့ပွဲလဲနဲ့ပုံပုံဘူးသူတို့ makeup ကိုလိုက်ရတယ်။ရွေးချယ်တယ်မှာကျသူတို့ရဲ့ character ပေါ်လိုက်အောင်လိုက်ရတယ်။ဥမာသူကဒီကားမှာဒီမင်းမင်းကိုလေးနဲ့မင်းမင်းဆင်းရဲဆင်းမဲ့ချမ်းရဲချမ်းသာရဲချမ်းသာမယ်။ပြောရလဲသူကအကြသူ့ရဲ့ character ပြီးအောင်လိုက်ပြရတယ်။ဒါပေမဲ့ဆက်ဆက်ရေးနဲ့ပေါင်းတဲ့စက္ကန့်ကျတော့ရွေးချယ်တယ်မှာလည်းမင်းမိုးလို့လည်း makeup တမန်းနဲ့ကျတော့မိသားစုလည်းဖြစ်နေကြတယ်။တကယ်လို့တရားပေါ်တော့တိုင်ပိုင်ဒီမင်းဥထားတော့မင်းမိုးလေးနဲ့မင်းမင်းတယောက်ဆိုရင်သူ့ရဲ့အတွေ့အဆာကိုသိတယ်။ဒါပေမဲ့ကိုယ့်အဲ့အော်အပြင်လည်းမပေါက်မပေါက်ကြဘူး။သူတို့ကကိုယုံကြည်လို့ပြရတယ်ကိုကလည်းသူတို့ပြောတဲ့စကားနားလည်းပဲထားပြင်ပြပေါက်ပေါက်ကြားတာကျတော့လူကအမျိုးမျိုးပေါ့နော်မိတ်ကတ်တမားတို့ချွတ်ကြတော့နှုတ်လို့နဲ့မိတ်ကတ်တမားရှိတယ်သူချွတ်တာနှုတ်လို့နဲ့မိတ်ကတ်တမားရှိသူတို့တွေကကိုအမေလို့ခေါ်ပြီဆိုတော့သူတို့ကိုမိတ်ကတ်လေးလို့အမေလို့ခေါ်တာပေါ့နော်သူတို့ရဲ့အဆအဆအရာရာကိုယုံကြည်အားကိုးလို့အမေလို့ခေါ်တာသူတို့ရဲ့အမေတယောက်လို့သဘောထားကိုအမေမိုးအမေလို့ခေါ်ကြတာแต่ตัวตัวโกยอยู่ที่บ่ป่ะเด้ตรุเยอตวยหลุมติสิทธิ์เจนอย่าโกต่ายนี่แต่ว่ากูอ่ะอย่าสิทธิ์มาโกอ่ะตรุก้าวเนี่ยซื้อแล้วซ้อมแยกไปเด้ปีไอ้ตะเจนอเปลี่ยนมาปอกจากกูทิ้งได้อ่ะถ้าเราเมคอัพมาเนี่ยสอบทิ้งให้กองกองตัดติลูกของเนี่ยแล้วก็ว่าบ่โอเคปริตักก็เลยตรุเน้นๆแล้วน้าเลยว่าบ่ยกเสียงยกจิตลูกก็เรียนจ้าเลยอุ้มมาสบาซอရုပ်ရှင်တမဆိုင်ရောက်တဲ့လူတွေရမ်းမုန်းကြပြမမမုန်းလေဆိုင်ရောက်တဲ့ရုပ်ရှင်တမသူကအများနဲ့ဘီလိန်လဲဝါတယ်အများနဲ့သူကမကောင်းတဲ့အခံကြီးရိုက်တယ်ဒါပေမဲ့သူ့အပြင်မှာကျင့်သူ့လူတွေသူ့ခဲနဲ့မပတ်ပြန်ပြီးတော့သူ့ဒါရုပ်ရှင်တွေတဘောထားပြီးရုပ်ရှင်မှာလာဖြော့ပြေးနေနေကြည့်ကြတယ်ဒါပေမဲ့တချို့ကြောက်ရတယ်တချို့လူတိတဲ့လူကြောက်တယ်ဒီရုပ်ရှင်တွေမှာပါတဲ့ဟာကိုတကယ်အဖြစ်ပြလို့တကယ်ထင်ကြတယ်အခုရုပ်ရှင်တွေမှာ LGBT တို့ထည့်ကြတယ် LGBT တို့သူကလောင်စရာနေနဲ့ရိုက်တယ်ဒါပေမဲ့ဒါကတော့ခံရတဲ့ပုံစံလိုမျိုးတည်တယ်တချို့ကြည့်တဲ့လူကဟာဒါ LGBT လောင်စရာလို့တတ်မှတ်ရင်ဆောင်တလို့ထင်သွားတာတချို့တော့ဖြုတ်ပြေးနေတဲ့ကြည့်စင်ဖြုတ်ပြေးနေတဲ့ကြည့်ကြပါပါဘာပေါ့မဖြစ်တာကတော့ထင်တာပဲဘာဖြစ်လို့လဲဆိုတော့အခုဒီ LGBT လို့ပြောလို့တချို့ကထိကြိုက်နာလို့ပြောနေကြတယ်ဒါကသူကလည်းသူတို့ရဲ့ဒီသူတို့ကလည်းဒီ LGBT တိုင်းဝိုင်းဖြစ်နေတဲ့အတွက်ကိုသူတို့အတိုင်းဝိုင်းထိကြိုက်မှာဆိုတော့သူကစနာပြထုတ်ဖို့လာဒါပေမဲ့ရုပ်ရှင်တမားတွေကလည်းဒါသူတို့နားလေဒါသူတို့ကိုထိွာလို့ဒုတိယကိုစလိုက်လို့ဒုတိယကိုကွန်ကရစ်ကထိခိုက်သွားလို့ပြောလို့ဆိုနားလေဒါပေမဲ့ဒီရုပ်ရှင်တမားနဲ့မိတ်ကတမားနဲ့ဆိုတာကတော့မင်းတို့မိသားစုလိုပါပဲရုပ်ရှင်တမားတွေကလည်းမိတ်ကတမားတွေလိုအပ်တယ်လို့မိတ်ကတမားတွေကရုပ်ရှင်မားကိုဒိမ့်မိပါပဲဒါဖြစ်ဆက်ဆက်ပဲကိုမလေးနဲ့တမိတော့လဲဥမှာပါပဲဟုတ်တာပြရတယ်ကိုကိုလှောင်တော့ဖြစ်ဖြစ်ကောင်းတာရောပြောတာဖြစ်ဖြစ်မဆိုးဆိုးတာပဲဖြစ်ဖြစ်ကွာတာကိုခံနားတယ်ကိုဘာပဲပြောအကောင်ပြောအဆိုးပြောစိတ်ကမဆိုးတတ်တာဘာလို့လဲဆိုတော့ကွာဒါကဝိပါလို့လည်းပြောမယ်ကံပါလို့လည်းပြောမယ်ကျန်ဘာမှဖြစ်ကိုတက်တယ်လို့ပြောအဓိကလေကိုခံရကျက်တဲ့မုန်တည်တယ်ဥမာထားပါတော့အယူတက်ကိုခဲနေတဲ့ပေါက်ကိုစတယ်အဲယူခဲပါတော့အယူကပြန်ပြီးပြောရင်လူတက်ကိုစတယ်အယူကခဲနေပေါက်တော့မသိကြအောင်ဆောင်သွားရင်ထမစတယ်ဘယ်မိပါလဲဘာဖြစ်လို့လဲဆိုတော့သူကကိုကိုလောင်ကြောင်လာတယ်မှန်တယ်တို့မဲ့သူကိုပြည့်ရပြည့်လာတယ်မှန်တယ်လို့မတော့ကိုပညာကိုချက်လာအားပြီဆိုရင်ကိုကကိုပညာကိုထုတ်ခေါ်တော့မှာသူလောင်ပြောင်းနေတဲ့ဟာနဲ့စက်ကြီးမဖြစ်သွားပါလားဆိုတဲ့ဟာကိုထုတ်ပြတော့မှာဟဲ့ငါသူ့လေလောင်လိုက်တယ်သူ့နောက်လိုက်တယ်သူ့စလိုက်တယ်ဒါပေမဲ့သူ့ငါ့ကိုကျဝင်ဆောင်ခွေးတဲ့ချင်ချာတော့သူ့စားပြီးပြည့်ချင်တယ်သူ့ကောက်ကိုအရင်အပြုတ်ပေးတဲ့ခံစားရင်သူ့ရဲ့လုံရဲ့သူ့ရဲ့မှားပါသူ့စလိုက်တဲ့အလုပ်ကိုမှားတော့သူ့ကိုသူ့လောင်ရရတယ်